မင်္ဂလာပါခင်ဗျာအခုတင်ဆက်သွားမှာကတော့2023ခုနှစ်မှာတွားရောက်လေပတ်တင်တဲ့ဈေးတက်တာဆုံးနိုင်ငံခြားခီးစဉ်တွေအကြောင်းဖြစ်ပါတယ်ဗီဒီယိုလေးမစခင်မှာတူတာလင်း channel ကို like and subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာခီးစဉ်တစ်ခုတွားမယ်ဆိုတဲ့နေရာမှာကိုတွားခြင်းတဲ့ခီးစဉ်ကဈေးတက်တာရလားဘေးကင်းလုံခြုံမှုရောရှိရလားဘယ်နေရာမှာတည်ခိုရမလဲဘလို့တွားရမလဲစတဲ့ချက်တွေထည့်တွင်းစဉ်းစားရပါတယ်စဉ်းစားရမယ့်ချက်တွေအများကြီးတွေကမှအရေးကြီးဆုံးကငွေရေးကြေးအကြောင်းပဲဖြစ်ပါတယ်ဒါကြောင့်ဘယ်နိုင်ငံတွေကိုတွားလဲရင်တော့ကုန်ကြမ်းဈေးအသက်တာဆုံးဖြစ်မယ်ဆိုတာဒေါ်လာငွေလဲနှုန်းပေါ်မူတည်ပြီးစူးစီးဖော်ပြလိုက်ပါတယ်ဗီယက်နမ်ချေတောင်အာရှနိုင်ငံအများစုမှာတော့ဒေါ်လာကတန်ဖိုးကြီးပါတယ်အထူးသဖြင့်ဗီယက်နမ်နိုင်ငံမှာဗီယက်နမ်ငွေ13,000ကျော်ကအမေရိကန်ဒေါ်လာနဲ့ညီနေတယ်ဆိုတော့ဒေါ်လာကအဲ့ဒီမှာဘလောက်တောင်တုံးခံလိုက်မလဲဆိုတာတွေးကြည့်လို့ရပါတယ်ဒေါ်လာကအဲ့ဒီမှာအဖိုးတန်တယ်လို့ဗီယက်နမ်နိုင်ငံကလာပါကလည်းမြင်ရတော့ပေါင်းကိုရစ်မှုတွားစီလောက်ပါတယ်ဒါကြောင့်ကိုယူတွားတဲ့ဒေါ်လာကိုတုံးခံစေခြင်းနဲ့ဆိုရင်တော့တာယာလာပါတဲ့ဗီယက်နမ်ကိုရွေးချယ်တင်ပါတယ်အင်ဒိုနီးရှားဟာဘာလီကျောင်းကမ္ဘာကျော်ပြီးဒေါ်လာဟာလည်းအင်ဒိုနီးရှားမှာအင်မတန်တန်ဖိုးရှိလာပါတယ်ဒါပေမဲ့ဘာလီကဟိုတယ်ဈေးတွေဟာခီးရွာရာတွေမှာအင်မတန်ဈေးကြီးပါတယ်။ဘာလီမှာခီးရွာအဲ့ဒါတွေပြုံခဲနေလေရှိတော့လူရှုပ်တာမကြိုက်ဘူးဈေးကြီးတာလည်းမကြိုက်ဘူးဆိုသူတွေအတွက်စံပါကျွန်းကအဆင်ပြေစေမှာပါ။အဲ့ဒီမှာကဈေးတက်တာပြီးအေးချမ်းတိတ်ဆိတ်မှုရှိပါတယ်။ပြီးတော့ဂျာကာတာကိုလည်းလက်လွတ်မခံတင်ပါဘူး။အဲ့ဒီကတန်ရှင်တရားလာတဲ့လမ်းမေးဆိုင်တွေမှာအင်ဒိုနီးရှားရိုးရာအစားအစာတွေကိုဈေးတက်တက်တာတာနဲ့စားသုံးနိုင်ပါတယ်။ဒေါ်လာကိုအင်ဒိုနီးရှားငွေ1000ကျပ်ဝန်းကျင်ဆိုတော့ဒေါ်လာကအဲ့ဒီမှာရန်ကိုသုံးခံမှာပါ။ဥဇဘက်ကစ္စတန်ဘိုအာရှမှာတည်ရှိတဲ့ဒီနိုင်ငံဟာဈေးနှုန်းတက်တာပြီးစိတ်ဝင်စားစရာကောင်းတဲ့ခီးစဉ်တွေကိုလိုက်ရှာနေတဲ့ကမ္ဘာလက်ခီးတွားတွေကြားတစ်နှစ်ထက်တစ်နှစ်ပိုပိုပြီးနာမည်ကြီးလာနေပါတယ်။အဲဒီကမြို့ပြကြီးတွေမှာလက်ရနုစိတ်လာတဲ့ဘလီတွေကိုမြင်တွေ့ရမှာပါ။$5ကျော်လောက်ဆိုအဲဒီကစားတောက်ဆန်ကြီးတွေမှာကောင်းကောင်းစားလို့ရပါပြီ။ဥဇဘက်ကစ္စတန်မှာကမ္ဘာကျော်ဟိုတယ်ကြီးတွေမရှိတဲ့ပေမဲ့တစ်ည$190နီးပါးဆိုရင်ဟိုတယ်ကောင်းစားကြီးတွေမှာတဲခိုလို့ရပါတယ်။ကိုလံဘီယာတောင်အမေရိကတိုက်မှာတည်ရှိတဲ့ကိုလံဘီယာနိုင်ငံဟာတောတောင်တွေကမ်းခြေလှလှတွေကြောင့်နာမည်ကြီးပါတယ်။ဒီတဘောဝါလာပတွေပြင်မြို့ကြီးပြကြီးတွေမှာလည်းစားကောင်းတောက်ကောင်းတွေကိုမီးစမ်းနိုင်မှာဖြစ်တယ်လို့အမှုပညာလက်ရာတွေကိုလည်းခံစားနိုင်မှာဖြစ်ပါတယ်။ဒေါ်လာမှာကိုလံဘီယာငွေ9000နီးပါးဆိုတော့ကိုယူထားတဲ့ဒေါ်လာကအဲ့ဒီမှာတိတ်အဖို့တန်ပါပါ။တောင်ကိုရီးယား K-pop ပပွားရမြေတောင်ကိုရီးယားကိုတော့လူတိုင်းဒီမှာရောက်ဖူးကျင်ကြမှာပါအမေရိကန်ဒေါ်လာကိုကိုရီးယား1300ဝန်းကျင်ဆိုတော့တခြားနိုင်ငံတွေနဲ့စာရင်ဒေါ်လာကအဲ့ဒီမှာတုံးခံမှာပါကိုရီးယားကဆိုမြို့ဘူဆန်နဲ့ဂျေဂျူကျွန်းနေရာကမ္ဘာကျော်ပါတယ်ကိုရီးယားရောက်ရင်တော့တူရိုးရာအစားအစာဖြစ်တဲ့ကင်ချီဘက်ခေါက်ဆွဲစတာတွေကိုမြည်ကြည့်တင်ပါတယ်တိုင်ကအမေရိကန်ပြည်ထောင်စုမက္ကဆီကိုဘရာဇီးစတဲ့နိုင်ငံကြီးတွေနဲ့မနီမိုးမှာတည်ရှိတဲ့ကိုစတာရီကာနိုင်ငံလေးဟာဘဝလာပါတွေကြောင့်ကမ္ဘာကျော်ပါတယ်။အဲဒီကတောတောင်တစ်တောတွေကြားမှာခြေလျင်ခီးကျန်းသွားလို့ရတယ်လို့ပပါဂါယိုကျွန်းဆွယ်ရဲ့ကမ်းရိုးတန်းမှာလည်းရေလိုင်းတွားစီလို့ရပါတယ်။ဒါကြောင့်ကိုစတာရီကာဟာဘဝလာတရားကိုခံစားခြင်းတွေစွန့်စားခီးထွက်ခြင်းတွေအတွက်အကောင်းဆုံးနေရာတစ်ခုပါ။3,000ငွေတန်ဖိုးဟာအခုဆိုရင်ဒေါ်လာကို365ရူပီတောင်ရှိနေပါပြီ2022ခုနှစ်ဖေဖော်ဝါရီလတုန်းကဒေါ်လာကိုရူပီနေရာပဲရှိပြီးအခုတော့400နီးပါးဖြစ်လာနေပါပြီ3,000ဆိုတဲ့ကျွန်းနိုင်ငံလေးမှာနှစ်ဖက်ဆိုင်ခင်းလှလှတွေဗုဒ္ဓဘာသာဖျားကျောင်းတွေတာယာလှပတဲ့ကမ်းခြေတွေကိုမြင်တွေ့ရမှာဖြစ်ပြီးတသက်မမေ့နိုင်စရာခီးစဉ်တစ်ခုဖြစ်လာမှာပါကဲဒါကတော့ဒေါ်လာနဲ့ရှိရင်ငွေတန်ဖိုးတော်လေးနဲ့လို့ဒေါ်လာကန်ပြီးနိုင်ငံရဲ့ချခီးထွားခြင်းတွေအတွက်အတင်းတော်ဆုံးဖြစ်မဲ့ခီးစဉ်တွေပါဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့အထူးကျေးဇူးတင်ရှိပါရယ်ခင်ဗျာခုလိုစိတ်ဝင်စားစရာကောင်းတဲ့တူတာယတ္တကဏ္ဍစုံကိုတူတာလင်း channel ကပုံမှန်တင်ဆက်တော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြပါဦးခင်ဗျာ